ဒီမှာလည်းတရားခေချစ်စရာဖြင့်ဆက်လက်ပြီးလက်ပတ်တရားစကားကိုဝေနာပေးရပါတယ်ပြစ်စင်ပြတဲ့ဖျားရှင်ကမှအပါလေးရှိပါစေအာမင်ကျွန်ဒီနေ့မှာဒီကပါအကြောင်းအရာစဉ်းစားဆင်ခြင်ဖို့အသက်တာအသီးသီးကိုပြင်ဆင်စေခြင်းနဲ့ဆိုရင်မိသားစုလုံးကျွတ်ဆိုတဲ့မိသားစုရဲ့ဘဝတက်တာကိုစဉ်းစားဖို့ဒီနေ့ပြင်ဆင်စေခြင်းနဲ့ကျွန်တော်ခြေပြုမဲ့ချမ်းစာများကိုရှင်းစွာဒီလိုကကြားနာဆင်ခြင်ဖို့ဆင်းဖို့ဖြစ်ပါတယ်ပထမချက်နဲ့ကျွန်တော်ရွေးချယ်ထားတာတော့တမန်တော်ဝတ္ထုခန်းကြီး16အပိုက်ငယ်37ဖြစ်ပါတယ်တမန်တော်ဝတ္ထုခန်းကြီး16အပိုက်ငယ်37ထို့သူတို့ကလည်းသခင်ယေရှုခရစ်ကိုယုံကြည်လောက်ယုံကြည်လင်းသင်ဤအိမ်သူအိမ်သားတို့သည်ကယ်တင်ခြင်းသို့ရောက်ကြလိမ့်မည်ဟုပြောဆိုခဲ့တော့ဒုတိယချက်ကိုတော့ကျွန်တော်တမောင်းလေးကနေရွေးချယ်ထားပါတယ်ယောရှုမဆာအခန်းကြီး24အပိုက်ငယ်15ဖြစ်ပါတယ်ယောရှုမဆာအခန်းကြီး24အပိုက်ငယ်15သို့မဟုတ်သာရဖျားကိုဝုန်းပြပြကောင်းဟုသင်တို့ထင်လင်းဒီကြီးတပန်၌ပိုးပြီးတို့ဝတ်ပြုသောဖျားတင်တို့နေရာအာမောရိပြည်သားတို့ဖျားများတွင်အဘယ်မြည်သောဖျားတို့အားဝတ်ပြုမိရာကိုယနေ့ရွေးကြလော့ငါနှင့်ငါအိမ်သားဖြစ်လင်ထာဝရဖျားကိုသာဝတ်ပြုမိဟုဆိုလေသောတတ်တဲ့နဲ့နောက်ဆုံးချက်ကတော့တရားဟောအကျမ်းခန်းကြီး6အပိုက်ငယ်9ကနေပြီးတော့အပိုက်ငယ်8တိုင်ဖြစ်ပါတယ်တရားဟောအကျမ်းခန်းကြီး6အပိုက်ငယ်9ကနေပြီးတော့အပိုက်ငယ်10တေးပြခင်ထာဝရဘုရားကိုစိတ်လုံးကျွတ်မဲ့အစွမ်းသစ်အစွမ်းတတ်သည့်ရှိသည်များနှင့်ချစ်လော့ယေရိငါမာထားသောစကားကိုနှလုံးသွင်းရမည်ထိုစကားကိုသင်သားမျိုးတို့အားကြိုးစား၍သုံးသင်ရမည်အိမ်၌ထိုင်လဲနေသည်ဖြစ်စေခီး၌သွားသည်ဖြစ်စေအိတ်လဲထလဲရှိသည်ဖြစ်စေထိုစကားကိုပြောရမည်ထိုစကားကိုလည်းသင်ဤလက်၌လက္ခဏာသက်သေဖို့ရ၎င်းသင်ဤမျက်စိကြားမှာတင်ချစ်ကဲ့သို့၎င်းခြိထားရမည်ကြောဒီနေ့မိသားစုနဲ့ဆက်ဆိုင်တဲ့နှစ်ကွက်တော်များဟာအသက်ရှင်တော်မူသောဘုရားခင်စကားတော်များဖြစ်သည်နည်းညီကြားနာလူကြတဲ့ပုံမှာဘုရားရှင်သည်အသက်တပံပြန်လဲကောင်းချီးပေးပါစေတော့နှစ်ကွက်တော်နဲ့အချိန်တိုင်းအတွက်စုတောင်းများလို့ဖြစ်ပါတယ်စုတောင်းကြပါစို့မိသားရရှင်ဖဖျားဘုရားရှင်ကြည်မြတ်ခြင်းကောင်းမြတ်ခြင်းနဲ့ပြစ်စာဆောင်ခြင်းကိုတော်ရွေတတာမှာနေ့ရက်စနေခန်းစားအတော်ကြောင့်ကျေးဇူးတော်ချီးမွမ်းကြပါတယ်ဘုရားရှင်ဘာသီတာလင်တိုင်းတိုင်းပြည်ပြည့်ရဲ့ဖရာအရှင်ကောရရှင်ဘင်္ဂရရဲ့ဘင်းဖရာတကာရဲ့ဖရာဖြစ်တော်ကြောင့်ခရစ်နာမတော်ထပ်ဆင့်ချီးမြှောက်ပြီးတော့ဂုဏ်ဖွယ်ဝပြုကြပါတယ်ကြီးပြတဲ့ကရောနာမတော်မြတ်တီကဘာဆက်ဆက်ပုံကြီးရဲ့မင်္ဂလာရှိပါစေတော့ဘာဖရာတမချန်းစမရှိတဲ့ဘုရားရှင်လိုရရှိတဲ့မိသားစုအဘယ်ကဲ့သို့သွာလာခြင်းလဲပြီးတော့တက်ရှင်မယ်ဆိုတဲ့အကြောင်းအရာဒီနေ့သားတို့စဉ်းစားတဲ့အခါမှာကေကလာဆက်ဆက်ခရစ်ရှင်ကောင်းကြီးပေးထားတဲ့နှုတ်ကပါတော်များဖြစ်တည်နေညီအသက်တာဒီမှာလင်ပေးခြင်းဖွင့်ပြခြင်းမဆက်ပေးပြီးယေရှုပြပြုပြီးတော့ဥဆောင်ကောင်းကြီးပေးပါမိကြောင်းစတောင်းပနာပြုပါတယ်အလုံးစုံသောအရာတွေခရစ်ယာန်လေးဦးတို့မှာအနှံစက်ကပ်ပြီးတော့စတောင်းကြတဲ့အခါမှာတည်ခြင်းမှာရှင်ပြန်ထမြောက်အသက်ရှင်တော်မူသောသားမျိုးတွေကယ်တင်ရှင်အရှင်ယေရှုဖခင်နာမတော်မြတ်ကိုပြုပြုပြီးယေရှုတော်ပေါင်းချီးမွမ်းခြင်းနဲ့တူစတောင်းအနှံကြရပါဖခင်အာမင်ဒီနေ့ကျွန်တော်ဒီကအဖြစ်မိသားစုနဲ့ပတ်သက်တဲ့အကြောင်းအရာမိသားစုလုံးကျွတ်ဆိုပြီးတော့ကျွန်တော်နှုတ်ကပါတော်အဖြစ်စဉ်းစားဆင်ခြင်ဖို့ပတ်သက်တာဒီဒီကိုပြင်ဆင်စေချင်ပါတယ်ဒီနှုတ်ကပါတော်အဖြစ်ကျွန်တော်ခေါင်းစဉ်ငယ်၃ခုခွဲပြီးစဉ်းစားมาဖြစ်ပါတယ်ပထမခေါင်းစဉ်ကတော့ဘာလို့ဆိုရင်မိသားစုလုံးကျွတ်ရဲ့ကယ်တင်ခြင်းဒုတိယခေါင်းစဉ်ကတော့မိသားစုလုံးကျွတ်ထာဝရဘုရားကိုသာလင်ဝတ်ပြုပြီးတော့အစေခံခြင်းတတိယခေါင်းစဉ်ကတော့မိသားစုလုံးကျွတ်ဘဝတက်တမှာနှုတ်ခွတ်တရားစကားနဲ့ပြည်သူတုံတင်လမ်းပြခြင်းဆိုတဲ့အကြောင်းအရာခေါင်းစဉ်ငယ်၃ခုအပြင်စဉ်းစားဖို့ဖြစ်ပါတယ်ကျွန်တော်ယုံကြည်သူတွေတတိချက်တဲ့အကြောင်းအရာတော့ဘာလဲဆိုလို့ရှိရင်ကပောင်းကျန်းခန်းကြီးနှစ်မှာပထမဦးဆုံးမိသားစုကိုကျွန်တော်တွေ့ရတယ်လူယောက်ျားနဲ့လူမိန်းမကိုထာဝရဘုရားခင်ဒီစုံဖက်ပြီးတော့ကဘာသမိုင်းရတော်၎င်းကျန်းစာရဲ့သမိုင်းရတော်တော့ပထမဆုံးမိသားစုကိုဘုရားခင်စတင်ပြီးဖွဲ့စည်းပြီးစောက်ပေးခဲ့တာဖြစ်ပါတယ်အဲ့ဒါပြီးမှနောက်ထပ်နှစ်ပေါင်း4,000လောက်အကြာကြာမှာတမန်တော်ဝတ္ထုခန်းကြီးနှစ်မှာအသင်းတော်ရဲ့လို့ပင်ဒီကုတ်တွေဒီမှာဖြစ်ပေါ်လာခြင်းပဲဖြစ်ပါတယ်။ကြောဒီနေ့ကြည့်ရင်အရှင်သာရဘုရားခင်ရဲ့မိသားစုတိဆောက်တာနှစ်ပေါင်း4,000စောပြီးတကာလအသင်းတော်ကြတော့မိသားစုဖြစ်ပေါ်လာပြီးမှသာလဲအသင်းတော်စွာဖြစ်လာတာဒီနှစ်ခုကြားထဲမှာနှစ်ပေါင်း4,000กว่าဟာတယ်လို့ခုနကျွန်တော်ပြောခဲ့တာကိုတတိချက်ဆီခြင်းနဲ့
ဒါတွေကနေပဲကျွန်တော်ဘုရားတရားမှာဘာစဉ်းစားဖို့လဲဆိုလို့ရှင်မိသားစုတွေကိုဘုရားခင်တမန်တော်လမ်းခီးတဲ့မှာသွာလာကျင်လည်ဖို့အတွက်တုံတင်ခြင်းဟာအဘယ်ပြားလောက်အရေးကြီးလဲဆိုတာတက်တာမှာစဉ်းစားဆင်ခြင်ဖို့ပဲဖြစ်ပါတယ်မိသားစုတွေဟာအသင်းတော်ရဲ့အသေးဆုံးအခြေခံကြဆုံး unit တွေဖြစ်ပါတယ်ကျွန်တော်တရားဟောဆရာများအပြင်ကျွန်တော်ခဏခဏကြားဖို့လိမ့်မယ်မိသားစုမှာနှိုးချမှာအသင်းတော်မှာနှိုးချမှာမိသားစုမှာမေတ္တာနဲ့ကြွယ်ဝပြည့်စုံမှာအသင်းတော်မှာမေတ္တာနဲ့ကြွယ်ဝပြည့်စုံမှာမိသားစုမှာခွင့်လွှတ်ခြင်းရှိမှာအသင်းတော်မှာခွင့်လွှတ်ခြင်းနေရှိမှာဘေးကင်းကြီးတဲ့ပတ်သက်လို့မိသားစုမှာရရောတဲ့စေတနာစိတ်ရှိမှာအသင်းတော်လုံးချွတ်လဲရရောတဲ့စေတနာစိတ်ရှိလာမှာဖြစ်ပါတယ်ဒါကြောင့်ဒီကနေ့ကျွန်တော်ဘာပြောချင်တာလဲဆိုရင်အသင်းတော်မှာပါဝင်လှုပ်ရှားနေတဲ့သက်ဝင်နေကြတဲ့ယုံကြည်နေကြတဲ့မိသားစုလုံးချွတ်ဟာတစုချင်းစရာတအားရေးကြီးတယ်ဆိုတာပေါ်ပြချင်တာဖြစ်ပါတယ်နောက်ဒီကနေ့ပထမကောင်းစဉ်နဲ့ကျွန်တော်ခုနပေါ်ပြတဲ့အတိုင်းမိသားစုလုံးကျွတ်ကေတင်ချင်းကိုရှေးဥစွာစဉ်းစားဖို့ဖြစ်ပါတယ်မိသားစုလုံးကျွတ်ကေတင်ရောက်ဖို့ဟာဒါဖရာသခင်ရဲ့အလိုတော်ဖြစ်ပါတယ်ကျွန်တော်ဝမ်းနဲ့ဖွယ်ရတွေ့ရတာပါလဲဆိုရင်မိသားစုတွေမှာဖခင်ပြောက်ဖွဲပြောင်းလဲတယ်မိခင်နဲ့သားတွေသမီးတွေမပြောင်းလဲသေးဘူးချို့မိသားစုကြတော့ဘာတွေ့ရလဲမိခင်ပြောက်ဖွဲပြောင်းလဲတာတွေ့ခင်မုန်းတယ်နဲ့သူ့ရဲ့သားမီးတွေမပြောင်းလဲကြသေးဘူးချို့ကြတော့ဘာတွေ့ရလဲပါလားသမီးလာကြောက်ခဲဒါမှမဟုတ်သားသမီးတွေပြောင်းနေတယ်ဖခင်နဲ့မိခင်မပြောင်းနေကြဘူးဒါပေခရိယာမိသားစုတွေကျွန်တော်တို့ပါဝင်ချင်မှဒုနဲ့ဒီရောက်များစွာအများကြီးဖြစ်နေကြတယ်ဒီတော့တမချန်ဆိုင်အလိုရတော့ဘုရားခင်အလိုတော်ရတော့မိသားစုလုံးကျွတ်ကဲတယောက်ဖို့ဟာဒါဘုရားရဲ့အလိုတော်ဖြစ်ပါတယ်တမတော်ပုခန်းကြီး16မှာဖိလိပ္ပိယုမှာရှိတဲ့ထောင်မှုเจ้าကိုတွေ့ရတယ်သူထင်တာကတော့ထောင်သားတွေပွင့်သွားပြီဆိုတော့အားလုံးဖတ်ပြေးကြပြီလို့ထင်တာဒါသူကိုယ်သူရောမထုံဆန်ရသူကြည့်ရှုစောင့်ကြရတဲ့လူတွေလွတ်မြောက်သွားရင်သူအသက်သေးရမှာဒါရောမဥပဒေရဖြစ်ပါတယ်တော့သူများတတ်တာမခံဘူးကိုယ့်ကိုယ်တတ်မယ်ဆိုသူကိုယ်လုံးကြံဖို့စဉ်းစားတဲ့ခါမှာပေါ်လူကကိုယ့်ကိုယ်ကိုပြစ်မပြုတ်နဲ့ငါတို့အပေါင်းဒီမှာရှိတယ်လို့ပြောပါတယ်ပေါ်လူရဲ့တီလာတို့တကောင်းရန်တချစ်ဆိုတဲ့တန်ကိုထောင်သူထောင်ထဲမှာရှိတဲ့သူတွေအားလုံးထောင်သားရဲ့အားလုံးကနားထောင်နေကြတာမြေကြီးလှုပ်ပြီးတော့ထောင်သားတွေပွင့်သွားတဲ့ခါမှာအားလုံးကဒဇူတဝေးတည်းရှိနေကြတာနောက်ထပ်ဘာများဖြစ်လာအောင်လဲဘာများဖြစ်လာအောင်လဲလို့မျှော်လင့်ကြီးနေပါအဲ့ကျမကျွန်တော်ခုနပြောတဲ့အတိုင်းထောင်မှုကအားလုံးထွက်ပြေးပြီးထင်မှတ်တဲ့အတွက်ကြောင့်သူ့ကိုယ်သူလှုပ်ချံဖို့စဉ်းစားတယ်ဘောလုံးကတားမြစ်လိုက်တဲ့ခါသူမီးတဲ့မီးခွန်းကပါလေသခင်သခင်တို့ကျွန်တော်ကဲတင်ကြီးရောက်ဖို့အတွက်ကျွန်တော်ဘာလို့ရမလဲလို့မေးတာပဲဖြစ်ပါတယ်။အဲ့ဒီမှာတမန်တော်ရှင်ဘုလို့ကဘာပြောလဲ။သူတို့ကလည်းသခင်ယေရှုခရစ်ကိုယုံကြည်တော့ယုံကြည်ရင်သင်အိမ်သူအိမ်သားတို့ဒီကဲတင်ကြီးရောက်ပြီလို့ဖော်ပြပါတယ်။ယောဒီနေပြီးတော့မိသားစုလုံးချက်သင်နဲ့သင်အိမ်သူအိမ်သားလို့ပြောတဲ့မိသားစုမှာရှိတဲ့အကြီးဆုံးမှဒီအငယ်ဆုံးတိုင်အောင်ကဲဒီရောက်ဖို့တက်တာဘုရားရဲ့အလိုတော်ဖြစ်ပါတယ်ဒီမှာဒီကျမ်းစာတို့ချို့ကအထင်မှတ်မှားတတ်တယ်မိသားစုထဲမှာတယောက်ယုံကြည်မိသားစုအားလုံးကအလိုလျောက်ယုံကြည်သူဖြစ်မယ်ဒါမှမဟုတ်ပါဘူးမှားပါတယ်ဒီကတော့သင်ယုံကြည်လင်းလို့ပြောတဲ့ခါမှာယုံကြည်တဲ့သူကိုယ်တိုင်ကစားထောင်မှုကိုယ်တိုင်ကစားထောင်မှုရဲ့အိမ်မှာရှိတဲ့သူတွေအားလုံးဟာကျမ်းစာဘာပြောလဲထိုသူမှစား၍ထောင်မှုမှစား၍သူ၏အိမ်၌ရှိသမျှသောသူတို့အားသခင်ဘုရားကြီးနှုတ်ကပတရားစကားကိုဟောပြောကြတယ်လို့ဒါတမန်တော်တို့ခန်းကြီး16အပိုက်ငယ်32မှာတွေ့ရတာ။ဒါသူတွေနှုတ်ကပတော့ကြားတဲ့ခါမှာယုံကြည်သက်ဝင်ပြီးတော့အဲ့ဒီညမှာပင်ပေါ်လူရဲ့တရားနာထားတဲ့လူတွေကလူအပေါင်းနဲ့တကွဒီဖိလိပ္ပိထောင်မှုကိုတိုင်ပတ္တိဇံမင်္ဂလာဒီဟူသောနှစ်ချင်းမင်္ဂလာခံချမ်းပြေသူတွေယုံကြည်သက်တွေကိုထလိုက်ကြတယ်။ဒါဒီစကားကဘာတွေ့ရဆိုလို့ရှိရင်မိသားစုလုံးချွတ်ကဲတယောက်ဖို့ဟာဖျားခင်အလိုတော်ဖြစ်ပါတယ်။ကြည့်ဒီဒီကနေနားထောင်နေညီကောင်ဘွားတွေကျွန်တော်မေးချင်တယ်။မိမိကြောက်ခဲပဲကဲဒီကြီးရောက်သေးလား။ဒါမှမဟုတ်မိမိအိမ်မှာရှိတဲ့ချီတဲ့သူတွေမိမိနဲ့တကွနဲ့အနေချင်းပဲကဲဒီရောက်သေးတာလား။မိသားစုလုံးချွတ်အကြီးဆုံးမှတည်းငယ်ဆုံးအငယ်ဆုံးမှတည်းအကြီးဆုံးထိကဲဒီရောက်ပြီးပြီလားဆိုတာဒါစဉ်းစားစရာကောင်းတဲ့အရာဖြစ်ပါတယ်။ကြောက်ကဲဒီချင်းဆိုတာကိုကြောက်တဲ့ခံစားရဖို့အတွက်ကပြားလို့တော့ပေါ့ဒါရတ်သက်ဆိုတဲ့ခရစ်တော်အဖြစ်ပြီးတဲ့ဆုလက်ဆောင်ဟာကျွန်တော်ကြောက်တဲ့ကျမတယောက်ပြည့်ပြည့်မဟုတ်ဘူး
မိသားစုလုံးကျွတ်ကဲတယောက်ဖို့အတွက်ဖျားခင်လို့ရှိတယ်။ထိုတိစွာပဲတမန်တော်ဝုဒ္ဓထဲမှာတခြားတရားလေးပါကျွန်တော်ဖော်ပြချင်ပါသေးတယ်။အဲ့တော့ဘယ်ရလဲဆိုလို့ရှိရင်တမန်တော်ဝုဒ္ဓခန်းကြီး7အပိုက်ငယ်14မှာတမန်တော်ကြီးပေတုအဖြစ်ခုနပြောတော့ပေါလုအဖြစ်ပေါ့ဒီကတော့ပေတုအဖြစ်ဘုရွေအိမ်ပါလေကောနီလေးအိမ်ပါဖြစ်တဲ့အကြောင်းအရာပါအဲ့တော့တမန်တော်ခန်းကြီး7အပိုက်ငယ်14မှာကျွန်တော်ဖတ်ပြခြင်းတယ်ထိုပေတုတီသင်မဆွား၍သင်ဤအိမ်၌ရှိသမျှသောသူတို့ကိုကဲတင်တော်မူခြင်းတရားကိုသင်အားဟောပြောလိမ့်မည်ဟုမွတ်ဆိုခဲ့သောအကြောင်းအရာကိုထိုသူသည်ငါအားပြန်ကြားလေ၏အမှလေးတတားကြားစီခြင်းနဲ့ဘုရားပါလေသင်မဆွား၍သင်ဤအိမ်၌ရှိသမျှသောသူတို့ယုတ်ဒီတမန်ကျန်စာရဲ့ဘလို့တော့ဘုရားခင်ကလို့တော့ဘာလို့သိရဆိုရင်ကျွန်တော်နဲ့တကွာကျွန်တော်အိမ်မှာရှိရသူတွေအားလုံးတင်းနဲ့တကွာတင်းအိမ်မှာရှိရသူတွေအားလုံးကဲတင်းရောက်ဖို့အတွက်ဘုရားခင်ကတော့ရှိတယ်ကျော်ဒီနေရာမှာလည်းတမန်တော်ကြီးပေတုတရားဟောပြောခြင်းအဖြစ်ကောနီလီအိမ်တော်မိသားစုပေါ်မှာတကွာတော့ကြားနိုင်ခြင်းအဖြစ်တရှင်တို့ရောဘုရားသူတို့ပေါ်သုံးလောင်းတဲ့အတွက်ကြောင့်ရေနှချင်းကိုအဲ့ဒီမှာပဲအားလုံးပေးခဲ့တယ်ဆိုတာကျမ်းစာရဲ့မှတ်တမ်းရကျွန်တော်တွေ့မြင်ရမှာဖြစ်ပါတယ်ကျော်ဒီအဖြစ်ပြက်ကိုကြည့်တဲ့အခါမှာလည်းကျွန်တော်ဘာသုံးသက်စင်ချင်းသုံးသွင်းလို့ရတယ်ဆိုရင်မိသားစုလုံးကျွတ်ကဲတင်ခြင်းဟာဖျားလို့တော့ဖြစ်တယ်မိသားစုလုံးကျွတ်ထာဝရဖျားကိုတိကျွမ်းဖို့ထာဝရတည်တည်ဟူသောဖျားခင်ဖျားခင်ဆင်လွတ်တဲ့သားတော်ကိုတိကျွမ်းခြင်းဟာထာဝရတည်လို့ကြားစာပြတဲ့အချိန်ကြောက်ချင်းစီထာဝရတည်ရဖို့အတွက်ဒါဖျားခင်အလိုတော်ဖြစ်စွာပိုင်ခြားသိမြင်မှာဖြစ်ပါတယ်ကြောက်ဒီတမနဝုဒ္ဓခန်းကြီး7အပိုက်ငယ်14ရာကိုတမနဝုဒ္ဓခန်းကြီး16အပိုက်ငယ်37ရာရောမိသားစုလုံးချုပ်ကဲတင်ခြင်းဟာတမာကျမ်းစာရဲ့အလိုဖျားခင်ရဲ့အလိုတော်ဖြစ်တယ်ဆိုတာကိုပိုင်းခြားသိပြီးတော့ကွာလာခြင်းလည်းဆရာအကြောင်းဖြစ်ဖို့တော့ဒီကနေတော့ဝေမျှခြင်းတယ်ဒုတိယတမန်ကျမ်းစာထဲမှာမိသားစုလုံးချုပ်ဖျားခင်ကိုတိတာဖျားခင်ကိုတိကျွမ်းတာဖျားခင်ကိုတိကျွမ်းပြီးကဲရရောက်တာဒါတမန်မှာပဲရှိတာမဟုတ်ပါဘူးတပေါင်းမှာလည်းရှိပါတယ်ဒါမှမဟုတ်ကြည့်လို့ရှိရင်ကပောက်ချံခန်းကြီး6အပိုက်ငယ်18မှာကျွန်တော်တစ်ချက်လေးဖတ်ပြချင်ပါတယ်အဲ့ဒါနှောဤနဲ့နှောဤမိသားစုတွေဖြစ်ပါတယ်6အပိုက်ငယ်18မှာတင်မူကတင်နိုင်မူကငါဗြိညင်ကိုငါတီးစေပြီတင်သည်သားမယခွေးမများနှင့်တကွတင်ဘောထဲသို့ဝင်ရသည်သာရအသက်ရှင်တော်မူသောဘုရားခင်သည်ရေကြီးပေါ်ကိုရေနဲ့စီရင်တော့မယ်လို့ပြောတဲ့ခါမှာဖျားခင်ရှိတော်မှာကျေးဇူးတော်ခံစားရတဲ့ဖျားခင်နှစ်သက်အားတဲ့သူတယောက်ကိုကျမ်းစာမှာတန်တင်ထားတယ်။အဲ့ဒါကြောင့်ခုနဖတ်သက်နှောဤပဲဖြစ်ပါတယ်။နှောဤတော်ပဲဖျားတိတာလားဟုတ်ပါဦး။ဒီကမာမြေကျို့ရေနဲ့ဖျားခင်စီလိုက်တဲ့ခါမှာလွတ်မြောက်တဲ့သူကနှောဤတယောက်ပဲလားမဟုတ်ပါဘူး။ကျမ်းစာပါပြောတယ်နှောဤသူ့မိမသူ့ရဲ့သားသူ့ရဲ့ချွေးမတွေလို့ပြောပါတယ်။ကျမ်းစာမှတ်တမ်းရကြည့်ရင်နှောဤရဲ့သူ့ရဲ့ဇနီးတဲ့ရဲ့သူ့ရဲ့သား၃ယောက်ရဲ့သူ့ရဲ့ချွေးမတော်စုစုပေါင်း၈ယောက်လုံးဟာသူစီရင်တိဆောက်ထားတဲ့နှစ်ပေါင်း၁၀၀လောက်နီးပါးလောက်တင်မောကြီးပေါ်တက်ပြီးတော့ရေလွှမ်းမိုးချင်းပြီးရနေပြီးတော့လွမြောက်ခဲကြတယ်မဟုတ်ဘူးလားဒီကနေ့ရက်ဒီကျွန်တော်သုံးသက်စင်ရင်လုံးသွင်းနေတာပါလေတိတိဒီလောကကြီးကိုထာဝရမီးနဲ့ဒီကဘာမြေကြီးကိုဖျားခင်ဖျက်ဆီးရောအဲ့ဒီမှာလွမြောက်မဲ့လူတွေကဘာတွေလဲဒီထာဝရငရဲကြမဲ့နေရနေပြီးတော့စီရင်ချက်လွတ်မြောက်မလူတွေကယုံကြည်သူနဲ့ယုံကြည်သူရဲ့မိသားစုတွေအားလုံးကိုဘုရားသခင်အလိုတော်ရှိတယ်လို့ကျွန်တော်ကျမ်းစာအဖြစ်ပေါ်ပြချင်တာပဲဖြစ်ပါတယ်။ကြောက်ဒီနေ့ချစ်တော်ညီကိုပမာတော့ပထမကောင်းစဉ်နဲ့ဝေခါခဲ့တဲ့မိသားစုလုံးချုပ်ကဲတင်ခြင်းဟာဒီသမာကျမ်းစာပေါ်ပြထားတဲ့အလိုဆန္ဒကျွန်တော်ကိုးကွယ်တဲ့ကောင်းမြတ်တော်မူသောဘုရားသခင်ရဲ့အလိုတော်ဖြစ်တယ်ဆိုတာသိကျွမ်းခြင်းနဲ့တူမိမိတယောက်တည်းကဲလေးရောက်တော့မကမိသားစုတွေအားလုံးကဲလေးရောက်ဖို့အတွက်စွတောင်းခြင်းအဖြစ်တော့ကောင်းကျန်းစာတိုင်းယုံကြည်ခြင်းအဖြစ်တော့ကျွန်တော်အသက်တာစက္ကန့်နဲ့ကျွန်တော်သွားဖို့လိုတယ်ဆိုတာကိုကျွန်တော်ဖော်ပြချင်တာဖြစ်ပါတယ်။ကပောက်ချမ်းထဲမှာပြင်လင်းကပောက်ချမ်းခန်းကြီးစပိုးမှာပါတွေ့ရတယ်။ဘောတို့နဲ့ကောင်းမောရမီးလောင်တဲ့နေရာနေပြီးတော့လွတ်မြောက်တဲ့သူအကြောင်းကိုတွေ့ရပါတယ်။အဲ့မှာတော့ဝမ်းနေစရာကောင်းတာလောတာသူ့ရဲ့သမီးနှစ်ယောက်သူ့ရဲ့ဇနီးတဲ့ကောင်းတယ်မလက်ဆွဲထုတ်ပြီးတော့တော်တော်မျိုးအပြင်ကိုထုတ်သွားတော့လေနောက်လည်းမကြည့်နဲ့လို့သာရဘုရားရဲ့ပြည့်ညတ်တော်ကို
ကောင်းကင်ကောင်းကင်မှာအဖြစ်ကြားနေရသားနဲ့မလိုက်နာခဲ့တဲ့တကြောင်လောတမရနောက်လေကြည့်တယ်စားတယ်ဖြစ်ပြီးကြံခဲ့ဒီကဘုရားလူတော်အဲ့ဒါမှမဟုတ်တာဒီကတော့လောတမှာကပောက်ချန်ခန်းကြီး19အပိုက်ငယ်14 15ရမတွေ့ရလဲလောတာထွက်ပြီးတော့တဲ့သမီးနဲ့ဆုံဖဲသွားမိမိတပတ်တော်ဟာထားကြအေးရမှထွက်သွားရအောင်ဒီကသူ့မှာအိမ်တော်ချတဲ့သမီးရှိနေတယ်သမီးတွေရှိနေတယ်ဘောဇောကျန်းစားကတမက်တူအားလို့ပြောကြအောင်အများကြီးဖြစ်နေတယ်ဒါပေမဲ့အီဒီယိုကိုထာဝရပြည့်စည်မယ်လို့လောတာကတတ်သိခံပြောချနေတော့လဲသူ့တမက်တရားဘာထင်လဲကြည်စားဟန်ရှိတယ်လို့တမက်တို့ထင်ကြတယ်အိမ်တော်ကြပြီးတဲ့သမီးတွေသူတို့ရဲ့ခင်မုန်းတဲ့ဒီနေ့ပြောလောတာရဲ့တမက်နဲ့သူတောတို့လူတွေမှာကြံခဲ့တယ်အပိုင်ငယ်15ပါပြုံးငါပြောလေကပောက်ချက်ခိုင်း19အပိုင်ငယ်15မှာမိုးတောက်တော့ခါကောင်းတယ်မန်တို့သည်လောတာကိုစော်လှဲ့တီတီထား၍အင်ရနဲ့ရှိသောမယသမီးနှစ်ယောက်တို့ကိုယူသွားတော့သို့မဟုတ်မြို့ရဲ့အဖြစ်မှာစုံချင်းတို့ရောက်တင်ဖို့ဆိုတော်လဲလို့ပြောပါတယ်အော်ဒီမှာတောတုံဘောမရာကိုကန့်တဲ့လောင်းနဲ့မိတဲ့စီရင်ကျက်လွတ်တဲ့လူကဘယ်နှယောက်ရှိလဲ၄ယောက်ပါဒါပေမဲ့နောက်လေကြည့်လို့စားတယ်ဖြစ်ခဲ့တဲ့ကြံခဲ့တဲ့လောတာမရလဲရှိနေသေးတယ်သူရဲ့တမီးတွေဆုံဖက်တဲ့တမက်တွေမျိုးထဲမှာကြံခဲ့တယ်တမီးတွေလည်းကြံခဲ့တယ်ပြောတရားဒီကျွန်တော်ဘုရားတရားဘာစဉ်းစားဖို့လဲဆိုရင်မိသားစုလုံးကျော်ကြင်ချင်းရောက်ဖို့ဖြစ်တော်လဲလောတာရဲ့ဖြတ်မှတ်သူကြောက်နေတဲ့ပိသားစွာအသက်မရှင်ပြီးတဲ့တကြောင်မိသားစုတွေတကွေးတပြားဖြစ်ခဲ့ရတယ်ဒါပြားလို့တော့ဟုတ်တယ်ကျွန်တော်ဒီမိတ်ဆွေစဉ်းစားမယ်ကျွန်တော်ကျမမိသားစုဟာခုနဖိလစ်ပီထောင်မှုမိသားစုလို့မိသားစုလုံးချုပ်ကရင်ရောက်တဲ့မိသားစုတွေလားခုနကောနီလီမိသားစုတွေလို့မိဘအိမ်မှာရှိတဲ့များသောသူအပေါင်းနဲ့နှုတ်ကပတရားစကားကိုကြားနာပြီးတော့ပြောင်းလဲလာတဲ့ယုံကြည်သူတွေဖြစ်ကြမလားသို့မဟုတ်လောတာမိသားစုလို့မြန်တပီးတည်းဆုံးဖက်တဲ့တမက်တီချန်ခဲ့တယ်သူနဲ့ပါသွားတာအပြူကညာနှစ်ယောက်ကျန်းစာပြောတာအပြူမြောက်လို့ပြောတာကြောက်မိသားစုထဲမှာဖျားခင်ကယ်ရင်ခံစားတဲ့အုပ်စုကတတ်တတ်ကတ်တဲ့လောင်းနဲ့မိထဲမှာကြံခဲ့တဲ့လူကတတ်တတ်ဒါကဝမ်းနဲ့ချေခွဲစရာပဲတို့ကျွန်တော်မိသားစုဖိလစ်ပီထောင်မှုကဲ့သို့မိသားစုလို့မိသားစုလို့ကျိုကယ်ရင်ရောက်ဘယ်တော့ဝမ်းမြောက်စရာကောင်းလဲကော်နီလီမိသားစုလို့အိမ်နဲ့အိမ်မှာရှိတဲ့သူအပေါင်းကယ်ရင်ရောက်တယ်ဘယ်တော့ဝမ်းသာစရာကောင်းလဲအမေရိကအကယ်ရေးမြန်မိတ်ဆွေတတ်တာလောတာမိသားစုလိုများဖြစ်နေဘလောက်ကြေကွဲဝမ်းနေရလိမ့်မယ်။နောက်ဓမ္မသစ်မှာပြင်အခြားတစ်ခုရှိသေးတယ်။အဲ့ဒါပါဆိုရင်လုရှင်လုကာခရစ်ဝင်ခန်းကြီး16အပိုင်ငယ်အဖြစ်ဖတ်မယ်ဆိုလို့ရှိရင်19ကနေပြီးမှ38ထိဖတ်လို့ရပါတယ်။အဘတထင်းနဲ့လာစုဖြစ်ပြက်ဒါကြောင့်ခရစ်နဲ့ခဏခဏကြားနေဖြစ်ပြက်ပါတယ်။တူတူနဲ့ပြောရင်တထင်းမရဏရောက်သွားတယ်မောကြီးရခအာဗြဟံကြီးကမှရှိနေတဲ့တကောင်းစားလောကမှာနေတော့တကောင်းစားပေါ့ဗျာလာစုအာငိမ့်ချန်းစွာနဲ့ရှိနေမြင်တဲ့ခါသူဘာပြောလဲတတိကလည်းအိုးအဖထိုးတော့ပန်လင်းတော့အာဗြဟံတောင်းဆိုနေတာပါကျွန်တော်မှညီ9ယောက်ရှိပါတယ်အဲ့ညီ9ယောက်ကကျွန်တော်ကဲသူအီပြပြခံပြင်းပြစွာခံရရတော့မရောက်မိအကြောင်းသူတို့အားတတိခံစီခြင်းကလာစုကိုကျွန်တော်အဖိုင်အိမ်ကိုပြန်ဆင်းလို့ပေးပါလို့တောင်းဆိုရရပဲဖြစ်ပါတယ်။တော့ဒီမှာလည်းဘာတွေ့ဆိုလို့ရှိရင်တတိယမရဏရောက်သွားပြီ။ဒါပေမဲ့သူ့ရဲ့ညီ9ယောက်တွေပူပင်တော့ခါရှိနေတယ်။တော့သူကယ်နီးမြောက်လို့မရဏခံရတာနော်။ဖြောင့်မချင်းတရားမသိလို့မရဏမှာရောက်သွားတာ။ဘယ်သူညီ9ယောက်သူတတိယအမည်ကြီးပေါ့ငါလိုပဲတက်ရှင်နေတာပဲ။ဖြောက်မချင်းကိုမတိကြဘူးဖျားခင်ပြီးတဲ့ဖြောက်မချင်းကိုသူလက်မခံကြသေးဘူးအဲ့ဒါသိရတဲ့ကြောင့်အဲ့လိုမျိုးတောင်းဆိုတာတွေ့ရတယ်ကြော်တီးမှုရမှာလေကျွန်တော်ဘာတွေ့မြင်ရလဲဆိုလို့ရှိရင်မိသားစုတွေထဲမှာကယ်ရင်ကြီးမရောက်သေးတဲ့လူတွေအတွက်ပူပန်တော့ကဘယ်လောက်ကြီးပါလဲဆိုတာအသက်တာမှာစဉ်းစားစီချင်တာကျန်းစာမှာပြောတဲ့ကြောင့်ကျွန်တော်မပြောနိုင်တာတထင်းရတော့မရဏရောက်သွားတယ်သူ့မှာမြေကြီးပေါ်ခြံခဲ့တဲ့ညီ9ယောက်ဘလို့လဲတော့မပြောတတ်ဘူ
သူတို့ပဲရောက်မှာလားတော့ဘုတ်အာဘရန်စကားရမင်းရဲ့မိသည်မှာနှုတ်ကပတော်ရှိတာပဲမောရှိမဆိုင်ပရိုဖက်တီရှိတာပဲသူတို့စကားကိုနားထောင်စီပါလို့ပြောတဲ့အတိုင်းအဲ့ညီကရောနားထောင်လားနားမထောင်လားကျမ်းစာမှာပြောတယ်ကျွန်တော်မပြောနိုင်ဘေးချာတော့တထီးတော်မရဏမှာရှိနေတယ်သူလည်းဘာလို့ပူပန်လဲညီကြီးဘုရားကြံခဲ့တဲ့ညီငါးယောက်ပဲပူပန်တယ်ကြော်တရက်နေပေါ့ပမခေါင်းစဉ်လေးကိုကျွန်တော်ဒီကုန်းချုပ်ပြောချင်တာကတော့မိသားစုလုံးချုပ်ပါဒီလိုနောက်ဆုံးတော့ခေတ်ကမှာအိမ်မတားမှအရေးကြီးတဲ့ချက်တစ်ချက်ဆိုသိစေချင်တယ်။ဆာဒမန်ကဟိုလူကိုကယ်လို့ရောက်ကဒီလူကယ်လို့ရောက်ခွေစုံစမ်းကယ်ရောက်ခြင်းနဲ့ဆွဲချကယ်ရောက်မရောက်ဖို့အတွက်သူကသွေးဆောင်အဲ့လိုလှုပ်ဆောင်တဲ့အရာကျွန်တော်ဘွားတက်တာမှာတိပတ်ပြီးတော့မိသားစုလုံးချုပ်ကယ်တဲ့ခြင်းကကျန်းစာရဲ့ဟောပြချက်ကျွန်တော်ကိုယ်ခွေတဲ့ကျွန်တော်ချစ်တဲ့ကောင်းကင်ဘုံရှင်အဖရဲ့အလိုတော်စွာသိပြီးတော့ကျွန်တော်ဘာလို့မစင်မိသားစုလုံးချုပ်ကျင်းရောက်ဖို့လို့ကကျွန်တော်စူတောင်းကြရအောင်ကျန်းစာတဲ့ယုံကြည်ကြရအောင်သူတို့သိဖို့အတွက်နှုတ်ကပတရားစကားကိုကြားနာဖို့အတွက်အခွင့်အလမ်းတွေပေးကြရအောင်ကိုရင်ကိုကြသက်သေခံရအောင်ကိုယ့်ရဲ့သက်သေခံချက်နဲ့မပြောင်းလဲသေးဘူးဆိုလဲဒီကလင်းတရားကိုဝေငှနိုင်တဲ့အင်္ဂလိပ်ဆရာတွေတင်းအောင်ဆရာတွေဓမ္မဆရာတွေရှိပို့ဆောင်ရအောင်သွေးဆောင်ကြရအောင်ကလင်းတရားကြားဖို့ဘလောက်အရေးကြီးလဲဆိုတာပြောကြရအောင်အဲ့လိုပြုကြမယ်ဆိုလို့ရှိရင်ကျွန်တော်ယုံကြည်တယ်နံပါတ်1ခေါင်းစဉ်တိုင်းမိသားစုလုံးချုပ်ကယ်တင်းရောက်ပါတယ်ကယ်ဒုတိယခေါင်းစဉ်မိသားစုလုံးချုပ်ကယ်တင်းရောက်ပြီးရင်ဘာလုပ်ရအောင်မလဲခုနယောရှုမဆာမှာကျွန်တော်ဖတ်ခဲ့တဲ့အတိုင်းငါဖြစ်ရင်ငါနဲ့ငါ့အိမ်သားတို့ဒီထာဝရဘုရားရဲ့ဝတ်ကိုယ်တော်ပြုကြမယ်ဒီရဲ့နောက်ခံလေးကတော့ဘာလဲဆိုလို့ရှင်ဝါရှိမရှိတဲ့နောက်ပိုင်းယောရှုကလူမျိုးတော်ဒီဟူသောဣသေလလူမျိုးကိုခံနံပြည်တဲ့ပို့ဆောင်လာခဲ့ပြီ။ဒီချိန်မှာသူ့အတက130ညီကြီးသားသွားမယ်လမ်းကိုသွားတော့။ဒီနေရာပြပါအနေစာရောက်တော့တေတော့မယ်ပေါ့ဗျာ။အဲ့ချိန်မှာဣသေလလူအသက်ကြီးသူတွေဣသေလမျိုးအပေါင်းစုဝေးပြီးတော့သူမာတဲ့သတင်းစကားဖြစ်ပါတယ်။ဘာပြောလဲ။ငါတို့ဘိုးဘီတွေဟာညီကြီးရဲ့တစ်ဖက်မှာဒါဆိုလားဂျော်ဒန်မြစ်ကတစ်ဖက်မှာအချားတော်ဖျားကိုကိုွယ်ကြဘ누구တွေလဲအာဘရန်လို့နာခေါ်လို့နာခေါ်ရဖာမာဆာအားလုံးကတေရောမာဆာအားလုံးမြစ်ကြီးတစ်ဖက်မှာအချားဖျားတို့ကိုကိုွယ်ကြတယ်။ဦးဖျားမဆာတော့ကတော့ဒီခန္ဓာပြည်ရောက်လာပြီးလို့နဲ့တိုင်းလို့နဲ့ပြားရဲ့စီးတဲ့တိုင်းပြည်ရောက်လာပြီးအခုဒီခန္ဓာပြည်ထဲမှာရှိတဲ့လူမျိုးခန္ဓာမျိုးဘာတွေကိုကိုွယ်တာမင်းတို့မြင်ခဲ့ကြပြီ။ကြောဒီနေ့မင်းတို့စဉ်းစားရတော့မယ်။ဒီဖျားများကြားထဲမှာအဘယ်မြည်သောဖျားကိုဝတ်ပြုပဲရအောင်ဒီနေ့စဉ်းစားပါလို့ကျမ်းစာပြောတာ哦တော်တော်စင်ခေါ်ချက်နဲ့ဘာပြီးလဲဆိုလို့ရှိရင်မင်းတို့ထာဝရဖျားကိုဝတ်မပြုကောင်းဘူးမင်းတို့ထင်မှတ်လို့ရှိရင်မြစ်ကြီးရဲ့တစ်ဖက်မင်းတို့ဘိုးဘေးတွေကိုးကွယ်တဲ့ဖျားဒီတိုင်းပြည်အာမောရီပြည်သားတွေရဲ့ဖျားများတွင်အဘယ်မြည်သောဖျားရဲ့ဝတ်ကိုပြုမယ်ဆိုတာယနေ့ရွေးချယ်ပါလို့ပြောပါတယ်ယောရှုတော့ဘာပြောလဲငါနှစ်ငါအိမ်သားဖြစ်ရင်တော့ထာဝရဘုရားရဲ့ဝတ်ကိုယ်တော်ပြုကြမယ်ထာဝရဘုရားရဲ့အစီအိုတာခံကြမယ်လို့ပြောပါတယ်ဒါဆိုရင်မိသားစုလုံးချုပ်ကယ်နေရောက်ဖို့ကနံပါတ်1ကပြောခဲ့ဖြစ်တယ်နှစ်ကတော့မိသားစုလုံးချုပ်ဘုရားဝတ်ကိုယ်ပြုဖို့အရေးကြီးပါတယ်ဘုရားသခင်ကအစီခံဖို့အတွက်အရေးကြီးပါတယ်ယောရှုကတော့စိန်ခေါ်ချက်ပေးခြင်းသူငါနဲ့ငါမိသားစုလို့ပြောတာကြာဒီနေ့အိမ်တော်မိသားစုလည်းစဉ်းစားရမယ်ကျွန်တော်ပမာချက်ဖော်ပြတဲ့မိသားလူချို့ကင်ကြီးရောက်ပြီလားတော့ဝမ်းသာစရာပဲကျေးဇူးချင်မွန်ရမယ်အိမ်မရှိတဲ့အကြီးဆုံးနဲ့အငယ်ဆုံးကျွန်တော်ပြောခဲ့ပြီးတိုင်းအားလုံးထာဝရသက်ရပြီးပြီခွတ်တော်ယုံကြည်တတ်ဝင်တဲ့ကြောင့်ကယ်လေးရောက်ပြီးတော့ဝမ်းသာစရာဒါပေမဲ့ဒုတိယစဉ်းစားတင်တာပါလေထာဝရဖျားရဲ့ဝတ်ကိုပြုကြမလားဒီနေ့အပြင်ပြောရင်အင်္ဂလိပ်မှာ we will serve the lord ထာဝရဖျားရဲ့အစီအိုခံကြမယ်ထာဝရဖျားကိုသာလေကိုယ်ခွေဝတ်ပြုမယ်ဒါကြောင့်ကျွန်တော်မိသားစုလုံးချုပ်ကိုယ်ကိုယ်ပြုခြင်းကဘလို့လဲလို့စဉ်းစားဖို့လိုတယ်။ဒီကျွန်တော်ဝမ်းနဲ့ပွေတွေ့ရတာပါလေ။ကျွန်တော်တိုင်းရင်သားတွေယာတယ်မှာ။မိသားစုတွေအားလုံးတော့ကယ်လေးရောက်တယ်ပေါ့ကျေးဇူးတော်ကြောင့်။အဖေမိကအသင်းတော်တစ်ခုသွားတယ်။ဒါကြီးကတစ်ခု။သမီးငယ်ကနောက်တစ်ခု။ဟုတ်အကိုခွဲပြပြသွားနေ။အဲ့လိုသင်းတော်သွားတာမကောင်းဘူးလားဆိုတော့သမိုင်းတော်ကောင်းတော့ကောင်းတယ်။ဝတ်ပြုနေတဲ့အတွက်ကြောင့်ဝမ်းသာတယ်ပေါ့ဗျာ။ကိုယ်ကိုယ်နဲ့ကြောင့်ဝမ်းသာတယ်ပေါ့ဒါပေမဲ့မိသားစုလုံးချွတ်ဟာ
တဏှာထဲမှာဖျားသခင်ကိုဘိုဟိုပြုပြီးကိုယ်ွယ်တတ်ဖို့တအားကြီးကြီးပါတယ်ကြောင့်ဒီကနေ့မိသားစုလုံးချို့ကယ်လင်းရောက်ချင်းချင်းရောက်ရှိခြင်းမှသည်မိသားစုလုံးချို့ဖျားသခင်အစေကိုခံဖို့ကိုယ်သာပြုမယ်ယောရှုပြောတဲ့အတိုင်းငါနဲ့ငါမိသားစုထာဝရဖျားဝတ်ကိုပဲပြုမယ်အဲ့ဒါဟာကျွန်တော်ဘဝတတော်နဲ့အရေးကြီးတဲ့အရာဖြစ်တယ်လို့အသက်တာမှာစဉ်းစားဖို့ဖြစ်ပါတယ်ဓမ္မသစ်မှာကျွန်တော်ကြည့်လို့ရှိရင်ယောမရစာခန်းကြီး16မှာတမရရှင်ပေါ်လူကသူနဲ့တွေ့ကြုံလာတဲ့ယုံကြည်သူတို့ချီးမွမ်းထောပနာပြုတဲ့ခန်းကြီးပဲဖြစ်ပါတယ်အမှလင်မယားနှစ်ယောက်ကြောင်းပြောထားတယ်ယောမရစာခန်းကြီး16အပိုက်ငယ်3မှာငါနှစ်တူယေရှုခရစ်၏အမှုတော်ကိုဆောင်ရွက်တော်သူပိကီလာနဲ့အာကူလာကိုနှုတ်ဆက်ကြလောဒီလိုပိကီလာနဲ့အာကူလာဟာဇလီမောင်နဲ့နှစ်ယောက်ဖြစ်ပါတယ်သူကဘာလုပ်တာလဲပေါ်လူရဲ့တူတဲရှင်ချုပ်ရင်းနဲ့အင်္ဂလိပ်ရောဟောကြားတဲ့ကမှာလောက်တန်းနေပါဝင်တဲ့သူသူတို့ကိုယ်တိုင်လည်းဝေငှပြောကြားတဲ့သူဒီဖြစ်ပါတယ်ကျမ်းစာမှတ်တမ်းရာသားမရှိမရှိမပြောထားလို့ကျွန်တော်မရှိဘူးလို့တော့ထင်တယ်မသူတို့တိောက်တော့ဘုရားဝတ်ကိုပြုနေတာဘုရားခင်ကိုအစေခံနေတာဘလို့ဝမ်းသာစရာကောင်းတယ်ဒီတချို့ကဘလို့ထင်လဲအာယောက်ျားမှုတော့ဆောင်းမြတော်ပြီပေါ့ဇနီးတယ်ကငါတော့နေပါမယ်အိမ်မှာပဲနေမယ်မဟုတ်ရပါဘူးငါနဲ့ငါအိမ်သားဖြစ်ရင်သာရဖျားဝတ်ကိုပြုမယ်အဲ့လိုပဲယောမောစာခန်းကြီး16မှာမိသားစုတွေအကြောင်းတမရုရှင်ဘုလို့ချီးကျူးတော့ပေါ်ပြထားတာတွေ့ရမှာဖြစ်ပါတယ်အဲ့ဒါပါတွေ့ရမှာဆိုလို့ရှင်တမနောဘုဒ္ဓခန်းကြီး16အပိုက်ငယ်30မှာဖတ်ပြပါမယ်ဒီပြီးတော့စစ်ဖြစ်သောအာပေလားနဲ့အာရိတ်တော်ဘူလာဤဘူလူဤအိမ်သူအိမ်သားတို့ကိုနှုတ်ဆက်ကြလောအိမ်သူအိမ်သားတို့နှုတ်ဆက်ကြလောအဲ့တို့နေရာမှာအတင်းတော်အိမ်မှာရှိနေတယ်ကျခုနပြောတဲ့တပီးတော်လေးအဲတက်တာထဲမှာအိမ်သူအိမ်သားတွေတကဖယားဝတ်ကိုပြုတယ်ဆိုတာဒါယုံမတန်ယုံမတန်တရားရှိเสียမလို့အားလုံးကိုယ်ကိုယ်ပြုကြတယ်ဖယားဝတ်ကိုပဲပြုနေကြတယ်အဲယောမ16မှာပဲဘာတွေ့ရတယ်အပိုက်ရဲ့7မှာဖတ်ဖတ်ပါမယ်ငါးရီဆွေမျိုးဟေရောဒုန်နဲ့တပီးတော်ဖြစ်သောနာကိတူဤအိမ်သူအိမ်သားတို့ကိုလည်းနှုတ်ဆက်ကြလောအမလည်းအိမ်သူအိမ်သားတို့ပြောပြန်ယောဒီယန်ဒီဘောဘာတွေ့ရလဲယောရှုကဲ့သို့ပဲငါနဲ့ငါအိမ်သားဖြစ်လေထာဝရဘုရားဝတ်ကိုပြုမယ်ဆိုတဲ့အရာဟာယောမ16မှာရှိတဲ့သူတွေအားတက်တာပြင်ပြည့်စုံသွားတယ်ဒီနေ့ဒုတိယချက်ကိုကျွန်တော်စဉ်းစားဆွေးနွေးတယ်မိသားစုလုံးချို့ကယ်တင်ရောက်တာဝမ်းသာစရာပါယေရှုတော်ချီးမွမ်းမဲ့ရပါဘယ်မိသားစုလုံးချို့ဘုရားခင်ကိုဝတ်ပြုခြင်းဟာဘလို့လဲဘုရားခင်အစီအိုခံခြင်းဟာဘလို့လဲဆိုတာဒီကျမ်းစာပေါ်ရက်တည်တော့ကျွန်တော်တက်တာကုတ်ကူကိုမိကုန်းထုတ်စေတယ်။ငါမိသားစုတွေဘလို့ဖြစ်နေလဲ။အတင်းတော်မိသားစုလုံးချို့ပုံမှန်တက်ရလား။တနေရာထဲမှာသွားရလား။မိသားစုလုံးချို့ဖျားခင်ကိုအစေခံနေတာလား။ဖျားဝတ်ကိုပြုတယ်ဆိုရက်အကြီးဆုံးမှဒီအငယ်ဆုံးကဖျားခင်ကိုပဲအစေခံနေပြီးတော့သွားနေတာဒါတော့ဒီနေ့မိမိတက်တာမှာစဉ်းစားဖို့လိုတယ်။ကြောက်မိသားစုလုံးချို့ကယ်လင်းရောက်တဲ့မိသားစုလုံးချို့ဖျားခင်ရဲ့အစေခံတဲ့ဖျားခင်ဝတ်ကိုပြုပြီးတဲ့နောက်မှာအိမ်တော်မိသားစုကရှိတဲ့ရှိတိုက်တဲ့အရာပါလဲဆိုရင်မိသားစုရဲ့ကိုယ်ကိုယ်ဝတ်ပြုခြင်းဝတ်လို့ခေါ်တဲ့ family order အိမ်တော်ဝတ်ပြုစည်းဝေးတွေဖြစ်ပါတယ်။ဒီနောက်ဆုံးကာလဖြစ်လို့လားတော့မပြောတတ်ဘူးဗျာ။မိသားစုလုံးချို့ family order တွေမှာမိငိမ့်တာကြားလာပြီ။ပြောချင်တာပါလဲမိသားစုတွေမိသားစုလုံးချို့ဖျားခင်ကိုယ်ကိုယ်တာမရှိကြတော့ဘူး။ကိုစီကိုစီတော့ကိုယ်ကိုယ်တယ်ဒီကြကြေမူထားတဲ့အတွက်ကြောင့်ပေါ့ကျွန်တော်ပြောမှကြည်လာတော့အိတ်ခန်းဒီမှာကိုယ်အေးရတယ်မှာကိုယ့်အကွယ်ဆူတောင်းတယ်ဒီတော့မိသားစုလုံးချို့တနေရာထဲမှာစုပြီးတော့ family order ဒီလိုတော့အိမ်တော်ဝတ်ကိုပြုချဖို့လိုတာအိမ်တော်ကိုယ်ကိုယ်ပြုခြင်းပြုချဖို့လိုတာအဲ့ဒါကိုကျွန်တော်ဘယ်ကနေစမ်းစာဖတ်မလို့ခုနရောခုနကျွန်တော်တရားဟောအကြံခန်းကြီး6အပိုင်း58ကိုဖတ်ခဲ့ပါတယ်ဘာပြောလဲဒီနေ့ငါမှာရဲစကားနှလုံးသွင်းရမယ်နှလုံးသွင်းရဘာဖြစ်အောင်ဒီပြန်ကြတော့ပြောဆင်းလို့ကျွတ်မဲ့ချစ်တယ်။ပြန်ကြဆင်းလို့ကျွတ်မဲ့ချစ်ရင်မလုပ်နိုင်မလဲ။ तू မှားထားစကားကိုနှလုံးသားထဲမှာသွင်းတယ်။အဲ့စကားကိုတီးသားမိတို့ကစူးစားကြီးတုံတင်တယ်။ဘလို့တော့တုံတင်ရမလဲ။အိမ်မှာထိုင်နေလဲတုံတင်ရမယ်။ခီးသွားနေလဲတုံတင်ရမယ်။အိတ်လက်ထလက်နေတယ်။အိတ်တဲ့ချင်းအိယာနိုးတဲ့ချင်းဒါတွေတုံတင်ရမယ်ပြောပါ။ညတိဘုရားသခင်တရားစကားကိုဟုတ်လားပြောရအကြံခန်းကြီး6အပိုင်ငယ်9800လက်စင်ကံပြီးတုံတင်ချင်းဟာဒါလည်းအင်မတန်မှအရေးကြီးတဲ့အကြောင်းအရာတစ်ခုဖြစ်ပါတယ်
တပိတ်ဆွေကျွန်တော်မေးချင်တယ်မေးဆွေမိသားစုလို့ကျကဲနေရောက်ပြီလားရောက်ပြီလို့ဖြစ်လာမေးဆွေတို့ကျွန်တော်ကြည်စောချင်ပါပါတယ်ဟာလေလုယာမေးဆွေနဲ့မေးဆွေမိသားစုအားလုံးဖျားဝတ်ကိုဖျားခင်အစီကိုခံပြီလားမေးဆွေကပြောဟုတ်ကဲ့ကျွန်တော်မိသားစုအားလုံးအသင်းတော်တပါးတပါးပုံပန်ပါဝင်တယ်ဒါလေကျွန်တော်ဟာလေလုယာကြည်စောချင်ပါပါတယ်တတ်တဲ့ချက်မိသားစုလုံးကျนึกว่าดอตูผัดพี่รอตึกว่าดอไปก็อดุกว่าจ้านาสินญ์ลงทวินพี่รอพญาทิกก็อดุกว่าสุตองเนี่ยมีตาสุวิทไอ้นองวิทนันเนวิทยาวิทดิชี้จาล่ะลูกเซซาบ่ผิดมาเลย20ยาวกว่าเจอพวกเราอลุติมาล้วงจี้แต่เจ้าอลุกก็เจอพวกเราทะคินโลผิดฉินน่ะอะเจ้าเจอพวกเรามีตาสุมาเฉยมาปี้เนี่ยตะคิดรอไปตินน่ะ10นาที15นาทีไอ้คันนี้ลิตาเราพี่ก็จะมาไปไหนจ้ะเดี๋ยวไปผู้ตาอยู่จริงเดี๋ยวเตียวโคเซ่เตียวผิดเดียมูดิอ่ะบาเปล่าเลยตีล่ะมีตาสุยิปลินดีหูดอเด้ไอ้หนองวิทไม่ชื่อเด้มีตาสุเนี่ยบาเนี่ยดูแล้วสุยิงขาโมไม่ชื่อไอ้เนี่ยมาหนีๆได้ตูเนี่ยดูเลยบอกว่าจ้ะตูเนี่ยสกาผิดด้วยจ้ะจ้ะอังกฤษโหลพับปะเจนFamily without altar is like a family living without a roof. Family altar di hudo bizazu nane we nya we ma shi de ain daw bizazu a ba ne du le. Amo ma shi de ain ne ma misses san ji khaw mo ma shi de ain ne ma ni ba phit ma le. Ni bu yin ni bu dan khan ya me.မိုးရွာရင်မိုးရွာတဲ့ဒါခံရမယ်အခုကျွန်တော်တရားဟောနေတဲ့ဒီ Battle Creek မချီကန်ကသူတို့ဆောင်းရာစီဆိုနှင်းကြတာလေအမိုးမရှိရင်ဘာဖြစ်လဲနှင်းထန်ခံရလေကျော်ဆရာကြီးဒီရမူဒီပြောတဲ့အတိုင်းမိသားစုရစ်ပလင်တီချင်းဆိုတဲ့နန်းနေဝိညာဝိဟာမိသားစုတဲ့ဒါအရေးကြီးတယ်ဒီကတော့ဆရာကြီးဒီရမူဒီကတင်စားတာပါအမိုးမရှိအိမ်ထဲမှာနေတဲ့သူကျောင်းနဲ့သူစကားပေါ်မှာထပ်ဆင်ပြီးတော့ကြောက်ချချင်တာမိသားစုညာဝက်နန်းနေဝက် family order မရှိတဲ့မိသားစုကဘာနဲ့တူလဲ no protection no protection no protection အကွယ်ကမရှိအကွယ်ကမရှိအကွယ်ကမရှိဖခင်ကွယ်ကတော့ကျွန်တော်ယုံပါတယ်ဒါပေမဲ့ကျွန်တော်ဆူတောင်းချင်းအပြင်စာတန်ရဲ့ပြစ်ခတ်တဲ့မိဆက်လက်နက်တွေကိုကာကွယ်နိုင်လို့ယုံကြည်တိုင်းကွာဆောင်ရခိုင်နေတဲ့နှုတ်ကပတ်တော်စူတောင်းချင်းဒီဟာဒီအားလို့ကျွန်တော်တတ်တမှာဒါအိပေါ်စာခန်းချောက်ပိုက်ကတဆယ်နေပိုက်ငယ်ဆက်ရှိတမှာရှိတာပဲကြာလာအားလို့ကျွန်တော်ကျန်းနာစင်ရင်လုံးသွင်းပြီးတော့ကိုဘွားတာစဉ်းစားဖို့လိုတယ်ဒီနှုတ်ကပတ်တော်ဖြင့်ဒီနှုတ်ကပတ်တရားစကားကြားနေညီကုံဖော်နေကျွန်တော်ပါအားပေးလို့ဆိုခြင်းစင်မိသားစုလုံးချွတ်လို့ကောင်းစေတတ်ထားတဲ့အတိုင်းမိသားစုလုံးချွတ်မိစုရဲ့မိသားစုအားလုံးကယ်တင်ရောက်ပြီတပတ်နေမိတ်ဆွေမိသားစုလုံးချွတ်တောက်မချက်ဖျားခင်ဝတ်ကိုပြုတယ်ဆိုတဲ့သာရဖျားရဲ့အစီကိုခံချပြီးပြီလားနံပါတ်3မိသားစုလုံးချွတ်နှုတ်ကပတ်တော်မှာအချိန်ပေးပြီးတော့ကျန်းစာဖတ်ရှုခြင်းစွတောင်းခြင်းဖျားခင်ကိုကိုယ်ွယ်ခြင်းပြုကြပြီလားဆိုတော့ဒီနေ့ဒီအကြောင်းအရာနဲ့စဉ်းစားစီတယ်ကျွန်တော်ဒီနေ့ပေါ်ပြကြရကျွန်တော်ယုံကြည်စိတ်ချမှုနဲ့အမှန်ပြည့်တဲ့ကြောင့်ဝေငှနိုင်တာပါဆိုတာကျောင်းဆရာပါတယ်အလိုတော်ဖြစ်လို့ပဲဖြစ်ပါတယ်ကျော် confidence ရှိတယ်ကျော်စိတ်ချမှုရှိတယ်လုံခြုံမှုရှိတယ်ဒါဆိုတာကြားခင်တက်ကွက်တော်တွေကအလိုတော်ဖြစ်လို့ပဲကျော်ဒီနှုတ်ကွက်တော်ကြားနာခြင်းသူမိတ်ဆွေပေါင်းကစဉ်းစားစီခြင်းနဲ့ငါ့ရဲ့မိသားစုတွေဘလို့ချီလေးရှိကြပြီလဲဒီတရားဟောဆရာပြောင်းနေမိတ်ဆွေဖြစ်စေချင်တာကတော့မိတ်ဆွေမိသားစုလုံးချွတ်ကဲတင်းရောက်ဖို့ပဲဖျားရှင်မဆပါစေအာမင်မိတ်ဆွေမိသားစုတွေအားလုံးတယောက်မချမ်းထာရဖျက်ဝတ်ကိုပြုလက်ထာရဖျက်အစီကိုခံနိုင်တဲ့သူတွေဖြစ်ကြပါစေအာမင်မိသားစုဝတ်တည်ခုသောနန်းနေဝတ်ညဝတ်တွေပြုခြင်းအားဖြင့်ဘုရားခင်ဘုန်းတော်မှာထင်ရှားတဲ့မိသားစုတွေဖြစ်ကြပါစေလို့ဆန္ဒပြုခြင်းနဲ့မိသားစုလူကျွတ်စွာတရားဟောခြင်းကိုကြော်ပြပါဒီကုန်းထုတ်ချင်ပါတယ်ကြောက်ရဲနှုတ်ကတော်အားဖြင့်အရောက်တိုင်းပေါ်မှာဘုရားရှင်သည်အတိတ်တပံပြန်လဲကောင်းချီးပေးပါစေ